ဆရာရဲ့ဒါလုံးဝထိမိတဲ့စကားကအမှန်နဲ့မှန်လား universe truth ဟာဘယ်ရမှမိုးဝပြုတ်ကျတာဟုတ်လားအဲ့ဒါတကယ်ပဲဘယ်ရမှတကယ်မိုးဝပြုတ်ကျလာမယ့်အရာမဟုတ်အကုန်လုံးကြိုးစားကျွန်တော်တို့လူဘဝရံဘယ်လိုပြောလက်တွေ့ဆန်အဲ့ဒါလက်တွေ့ဆန်ဆန်ကျွန်တော်တို့ဆရာဖြစ်တယ်ကျွန်တော်လည်းလက်တွေ့ဆန်ဆန်နဲ့နောက်နေ့တော့ဆိုကျွန်တော် fashion week တော့ရှောင်ตัวเราบอร์เดยูเนี่ยป่ะเนาะตัวโหอ่ะไม่ตีรู้ชื่ออเมริกาโดปิ่นติดโดลันดอนโดโหอิตาลีโดมาโหแฟชั่นวีคดิชอบไปป่ะโมเล่โมชูฉันเอาอะไรอยู่ถ่ายจี้ไปแล้วเลยอ๋อเอท้าแล้วท้าแล้วท้าแล้วแต่ตะบี้เนี่ยตัวด่าเลยล่ะพี่อ่ะมาโหมาแฟชั่นวีคไม่ชอบเกบามาเพียงมายังเอาเพียงมาเลยโจ๊ะซ่าเปียเลยตะบ้อบอกล่ะตัวโบได้เนเนอยู่โบตัวกมาตัวเนี่ยยังตัวยังอยู่อ่ะခါကြရလေအဲ့ပြပါခါကြရကျွန်တော်သူ့အကြည့်ပြောတယ်ဟုတ်ကောမလဲဆိုတော့ရည်ချင်တာပေါ့နော်ကျွန်တော်ငယ်စဉ်တော့မိုးမမြင်လေးလေးခိနေခဲ့တာကိုဘွားတော့ဘာသူ့တော့မယူခဲ့ဘူးသူကသူ့ရတဲ့ဘရန်စီကဆိုင်ဘရန်စီကဘရန်စီကဘရန်စီကဘာသာချရတယ်ခါကိုတော့မစီဝိုင်းမကောင်းလို့ဘရန်စီကကိုမစင်းသားနိုင်အဲ့ချိန်မှာသူကပြပါဘရန်စီကမချအောင်ဖြစ်တယ်ဟောအေးအခုလည်းသူကဘာကောက်သွားပြီးဟောနဲ့ဓာတ်ပုတ်သွားရဲ့ချင်တာဆိုကျွန်တော်သူ့ဒီလိုပဲကြည့်လိုက်တယ်အဲ့ရလာတဲ့ဓာတ်ပေါ်ကတင်ဘာလုံးမှလည်းတော့ပြောလိုက်တာဘာမှလုပ်တော့မရကျွန်တော်ကအဓိကကျွန်တော် TikTok တွေလောက်ခိုင်းနေအဲ့ဒါတွေလည်းတိတ်မလုပ်ကြဘူးဒါကိုလည်းမပြောတော့ပြန်ပါနာမည်ကြီးရုပ်ရှင်ကားတွေက TikTok တွေကစားကြတင်ကြလုပ်ကြတယ်ဘာမှမလုပ်ဘူးအဲ့တော့ကိုလည်းမပြောတော့ဖြစ်မှာပေါ့ဒီနေ့ဒါတွေကတော့လေဟိုကွန်ပျူတာရှိတဲ့လူတော်တော်များများတနေ့ကျရင်ဖြစ်လာတာပဲပေါ့နော်ဒါပေမဲ့နည်းနည်းလေးတော့ဟို brand new တွေလို့ကြာကိုလည်းပြောတတ်တော့ကိုတော့မှ brand new ဘယ်နဲ့မိုးနေလဲအဲ့မှာအဲ့လိုဇဲတောက်ပြီးကစားနေတယ်တော့သူ့အကြည့်ဘူးวะဟောဆရာဆုံးမစကားဟိုနားလည်လွယ်ဘာလို့မဆိုနားလည်လွယ်အဲ့လိုထင်းထင်းမြင်းမြင်းထင်းတယ်ပေါ့တင်းအဲ့ဆရာကြောင့်မသိတဲ့သူတွေကစိတ်ဆိုးရပါမရှိကောင်းရှိဘူးကျွန်တော်တို့ကဘယ်တော့မှဆရာပြောစိတ်မဆိုးအဲသိရတယ်လို့ तू ဘာပြောချင်လဲဆိုကျွန်တော်တို့ကသိတယ်အဲ့လိုဆရာနဲ့ကျွန်တော်လက်တွဲမယ်ဆိုအဲ့ဒါသိဖို့ရေးကြည့်တယ်ဟိုဆရာပြောရင်စိတ်ဆိုးနေလို့မရကျွန်တော်ဆိုဘယ်တော့မှစိတ်မဆိုးဆရာကောင်းစေချင်လို့ပြောကျွန်တော်တို့မှမဟုတ်ဆရာလူတိုင်းပေါ်အမြဲကောင်းစေချင်တယ်လို့ပြောဒါကျွန်တော်စိတ်ရင်းမယ်ဆရာရဲ့ဒါလုံးဝထိမိတဲ့စကားကအမှန်နဲ့မှန်လား universe truth ဟာဘယ်ရမှမိုးဝပြုတ်ကျလာမှာမဟုတ်အဲ့ဒါတကယ်ပဲဘယ်ရမှတကယ်မိုးဝပြုတ်ကျလာမယ့်အရာမဟုတ်အကုန်လုံးကြိုးစားကျွန်တော်တို့လူဘဝရံဘယ်လိုပြောလက်တွေ့ဆန်အဲ့ဒါလက်တွေ့ဆန်ဆန်ကိုကျွန်တော်တို့ဆရာဖြစ်တယ်ကျွန်တော်လည်းလက်တွေ့ဆန်ဆန်နဲ့နောက်နေ့တော့ဆိုကျွန်တော် fashion week တော့ shopping ဘာကောက်ပါဘာကောက်မှ shopping ထွက်လဲထွက်ကောပြန်မဟိုသူကကျွန်တော်တော့ like ဆွဲတာပါဟိုဘလန်စီကဘလန်စီကတော့အဲ့ကတော့ဆွဲတယ်ဘလန်စီကမချလဲစီရမောကျွန်တော်အဲ့ဒါပြီးခဲ့တဲ့နှစ်တော့ကျွန်တော် full scholarship ရအဲရတော့ညီမ passport ဟိုလာမလို့ကျွန်တော်မသွားလိုက်ရအဲ့ကြောင့်ကျွန်တော်တို့တွေဘာကျွန်တော်ဘာကန်ရမလဲပြင်မေးလိုက်ကျွန်တော်ညီမ passport ဟိုလာမလို့ပေးမဝင် full scholarship ရဟုတ်တယ်သူစင်ကာပူကနေပြီးတော့ရွေးလိုက်တာပေါ့နော်ရွေးလိုက်တာအဲ့ပြီးရင်လည်းပြီးတော့တော့စင်ကာပူလည်းအတော့တော့တည်တယ်ဒီကောင်မင်္ဂလာသွားရမှာသူဒါပေမဲ့မြန်မာပတ်စုတော့ဘာတွေထပ်ပြင်ဆင်တာကျွန်တော်ကအဲ့လိုကိုဗစ်ပါဖြစ်နေတဲ့အချိန်လေးဆိုကျွန်တော်ကအဓိကပြည်သက်တွေမလိမ့်ဘူးကျွန်တော်ဆိုအဲ့လိုမျိုးအကုန်တင်တာမြင်းစီးရတဲ့တရောထိုးရတဲ့အကုန်လုံးအခုဒါကျွန်တော်တို့ဖြည့်ရမယ်ဘာတွေအကုန်ဖြည့်ကြတယ်ဟိုပညာရဲ့တခုကိုကြည့်လိုက်လို့ရှင်တိဟိုတက်လာမတက်လာတကယ်ပညာရှင်ကတိအဲ့လိုမျိုးကြောင့်ကျွန်တော်ကမလိမ့်ကျင်တဲ့အတွက်အဲ့ဒါတွေကအကုန်အဲ့လိုမျိုးကိုယ့်ရဲ့အစင်သင်းဖြစ်အောင်ပေါ်ရီဆိုလဲပေါ်ရီတပြင်းဟာတွေကကျွန်တော်အကုန်လုံးဟိုတက်နိုင်တဲ့လောက်ကျွန်တော်လက်လန်းမီလောက်အကုန်လုံးလေးလာသူက ready ဖြစ်နေပါပြီဒီမှာအခုခေါင်းဆောင်မင်းသားလည်းရိုက်ထားပြီးပြီပေါ့နော်ဒီထက်မကဟို producer တွေလည်းသူ့အလားရိုက်ဖို့အတွက်ကန်လန်းစီချင်ပါလေနော်သူကတော့အားလုံး ready ကအခုချက်ချင်းကိုစရိုက်လို့ရနေပါပြီနော်ကျွန်တော်ဒီရဲ့ဘာတွေပြောပြကြရရှိလဲဆိုတော့အဲ့လိုမျိုးခေါင်းဆောင်တော့စူးစမ်းနေ I don't know